မင်္ဂလာပါရှင်။ 2023 ခုနှစ်နိုဝင်ဘာလ 22 ရက်ကျက်သတင်းနေ့ညပိုင်းလွတ်လပ်တဲ့အာရှအတန် RFA ရဲ့ရုံးမြင့်တန်ကြားအစီအစဉ်တွေကို American ပြည်တော်စု Washington DC မြို့တော်ကနေစတင်ထုတ်လွှင့်နေပါပြီ။ကျွန်မခက်ပါပါရှင်။ RFA အစီအစဉ်တွေကိုမြန်မာစံတော်ချိန်ည 8 နာရီခွဲကနေ 9 နာရီထိတင်ဆက်သွားမှာပါ။ဒီနေ့အတွက်ထူးခြားတဲ့သတင်းတွေကိုစပြီးတင်ပြပေးပါမယ်ရှင်။ လာမယ့်2025ရွေးကောက်ပွဲမှာမဲပေးသူရဲ့အထောက်အထားတွေပါဝင်တဲ့မဲလက်မှတ်တွေထုတ်ပေးဖို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကစီစဉ်နေတယ်လို့သိရပါတယ်။ဝါရှင်တန် DC အခြေစိုက်ရွေးကောက်ပွဲစနစ်များဆိုင်ရာပြည်ပြည်ဆိုင်ရာဖောင်ဒေးရှင်းနဲ့ပူးပေါင်းရေးဆွဲထားတဲ့မဟာဗျူဟာစီမံချက်နဲ့ပတ်သက်ပြီးရန်ကုန်မြို့အင်းရလေးဟိုတယ်မှာအရက်ဖက်လူမှုအဖွဲ့အစည်းတွေနဲ့ဒီနေ့တွေ့ဆုံ
ဒီမဲလက်မှတ်တွေကိုရွေးကောက်ပွဲနေ့မတိုင်ခင်မှာဖြန့်ဝေထားမှာဖြစ်ပြီးမဲမတမာမှုတွေကိုကာကွယ်နိုင်မှုရည်ရွယ်တယ်လို့ဆိုပါတယ်ဒီကနေ့ဆွေးနွေးပွဲမှာ 2025ရွေးကောက်ပွဲအတွက်ရေးဆွဲထားတဲ့မဟာဗျူဟာစီမံချက်ကိုပြင်ဆင်ရေးဆွဲမယ်လို့သိရပါတယ်ပြည်တော်စုရွေးကောက်ပွဲကော်မရှင်အနေနဲ့အရက်ဖက်လူမှုအဖွဲ့အစည်းတွေအပြင်နိုင်ငံရေးပါတီတွေရဲ့အကြံပြုချက်တွေကိုလည်းဆွေးနွေးရယူသွားမယ်လို့သိရပါတယ်ရှင် ရခိုင်ပြည်နယ်တွင်းမှာရှိတဲ့ဘင်္ဂါလီလူမျိုးတွေကထောင်964ကိုတိုက်တွန်းရေးကုလသမဂ္ဂလူ့အခွင့်အရေးကော်မတီရဲ့ဆုံးဖြတ်ချက်နဲ့ပတ်သက်လို့မြန်မာအစိုးရအနေနဲ့ရိုဟင်ဂျာဆိုတဲ့စကားလုံးကိုလုံးဝလက်မခံကြောင်းရခိုင်ပြည်နယ်တွင်းမှာရှိတဲ့ဘင်္ဂါလီလူမျိုးတွေကထောင်964ကိုတိုက်တွန်းရေးကုလသမဂ္ဂလူ့အခွင့်အရေးကော်မတီရဲ့ဆုံးဖြတ်ချက်နဲ့ပတ်သက်လို့မြန်မာအစိုးရအနေနဲ့ရိ
နိုင်ငံရေးဆွေးနွေးပွဲတွေရဲ့အကျိုးတွေ့ဆုံမှုအဖြစ်ပြည်တွင်းနိုင်ငံရေးပါတီတွေဟာတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေပြည်ပအခြေစိုက်လူမှုရေးအသင်းအဖွဲ့တွေနဲ့တွေ့ဆုံဆွေးနွေးဖို့အတွက်ထိုင်းနိုင်ငံချင်းမိုင်မြို့ကိုဒီကနေ့ထွက်ခွာသွားကြပါတယ်။ မြန်မာနိုင်ငံရေးစင်တာရဲ့အစီအစဉ်နဲ့ပြုလုပ်မဲ့ဒီဆွေးနွေးပွဲတွေကိုNLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်SNLD ရှမ်းတိုင်းရင်းသားဒီမိုကရေစီအဖွဲ့ချုပ်နဲ့NDF အမျိုးသားဒီမိုကရေစီအင်အားစုအပါအဝင်နိုင်ငံရေးပါတီစက်တပါတီကတက်ရောက်ကြမှာဖြစ်ပါတယ်။ချင်းမိုင်မျိုးမှာပြုလုပ်မဲ့ဒီဆွေးနွေးပွဲကိုညီညွတ်သောတိုင်းရင်းသားလူမျိုးများဖက်ဒရယ်ကောင်စီ UNFC အဖွဲ့ဝင်တိုင်းရင်းသား
ရန်ကုန်မြို့တရုတ်တန်ရုံးရှိကိုလမ်းလျှောက်ချစ်တဲ့ဆန္ဒပြရာမှာဦးဆောင်ပါဝင်သူ၆ဦးကိုကျင့်မနိုင်မြို့နယ်တရားရုံးကဒီကနေ့ထောင်နှံတလအမိန့်ချမှတ်လိုက်ပါတယ်။ လပ်လောင်းတော့ကျင်းနီစီမံကိန်းဖြတ်သိမ်းရေးအတွက်2019ခုနှစ်ဒီဇင်ဘာလကရန်ကုန်မြို့မြေနီကုန်းလမ်းဆောင်ကနေပြည်တော်သူရိတ်သားလမ်းမှာရှိတဲ့တရုတ်တန်ရုံရှိကိုလမ်းလျှောက်ချစ်တဲ့ဆန္ဒပြရာမှာဦးဆောင်ပါဝင်သူတွေကိုကြီးမြင့်နိုင်မြို့နယ်တရားရုံးကဒီကနေ့နောက်ဆုံးအကြိမ်ရုံးချင်းခေါ်ယူပြီးအမိန့်ချမှတ်ခဲ့တာပါ။အဲ့ဒီရုံးချိန်မှာတရားမဝင်စီရန်လှည့်လည်ခြင်းဆိုင်ရာဥ
ညဉ့်ညမ်းစွာစံနာပြသူတွေကိုအခုလိုပြစ်ဒဏ်ချမှတ်တာဟာမြန်မာနိုင်ငံရဲ့တရားစီရင်မှန်တိုင်းခိုင်မာမှုရှိတာကိုပြသနေကြောင်းထောင်နဲ့တလားကြားခံခဲ့ရတဲ့ကွန်တီညင်းလင်းကအာဖေကိုပြောပါတယ်။တရားမတော်မှုလည်းလုပ်တယ်၊လက်ပေါင်းမှာအကြမ်းဖက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးကျွန်တော်တို့စံနာပြတယ်။အကြမ်းဖက်တဲ့တရားခံတို့ထောင်မချဘဲကျွန်တော်တို့ထောင်ချရတယ်။ဒါတွေကမြန်မာနိုင်ငံရဲ
ဒါရောကျွန်တော်တို့လည်းမယုံကြည်ပါဘူး
Dabin, Town and the Lacha Macanade Tema Pawane, Kumuduigale, Tumingo, Gulu Biobale. ကျွန်တော်တို့ကသမရာကြီးဂုံတီရရှိအောင်လို့ဒီစင်မှာအကုန်မှာကျင်းသားမြန်မြန်လုပ်ပေးနိုင်ဖို့ကျွန်တော်တို့ကစတေးခံရတယ်စတေးခံနေပါပြည်သူတို့လုံလုံပြီးလို့ကျွန်တော်တို့ကစတေးခံနေရတာပါငင်းညံသွားစုဝေးခွင့်နဲ့စီတန်းလက်လက်ချင်းဆိုင်ရာဥပဒေပုံမှန်ဆက်ရှင်မှာပြဋ္ဌာန်းထားချက်အရခွင့်ပြုချက်မရှိဘဲတရားမဝင်စုဝေးခြင်းနဲ့စီတန်းလက်လက်ချင်းလောက်ဆောင်သူကိုအမြင့်ဆုံးထောင်ဒဏ်တစ်နှစ်ဖြ
မှုမရှိတဲ့တရားစီရင်ရေးလို့မြင်ကြောင်းကိုဒီငင်းလင်းရဲ့ဖခင်ဖြစ်သူနိုင်ငံရေးအကျဉ်းသားဟောင်းဦးသောတော်မင်းက RFA ကိုအခုလိုပြောပါတယ်။ပုံမှန်နေမှာဆိုလို့ရှိရင်တော့ဒီအမှုကတံခွေတန်နဲ့ပြစ်တန်နဲ့တစ်ခုပါတယ်။အခုစားပြစ်တန်တစ်ခုတည်းဖြစ်နေတဲ့အတွက်ဒါကြီးကမမျှတတဲ့တရားစီရင်ရေးဖြစ်နေတယ်။အများကြီးပြန်စင်စားဖို့လိုအပ်တဲ့တရားရေးစီရင်မှန်တမ်းရဲ့ဘလို့ပြန်ပြီးတော့ပြစ်ပြရမလဲဆိုတော့တော်တော်ပြန်စင်စားရတယ်ဒီစီအခြေအနေဖွဲ့စည်းပုံခြေခံဥပဒေဆိုင်ရာဥပဒေပုံမှန်356မှာနိုင်ငံသားတိုင်းလွတ်လပ်စွာဆန္ဒထုတ်ဖော်권ပေးထားပေမဲ့ငြိမ်းချမ်းစွာစုဝေးခွင့်နဲ့စီတမ်းလှည့်လည်ခြင်းဆိုင်ရာဥပဒေပုံမှန်18နဲ့ပြန်လည်ထိန်းချုပ်ထားတာကြောင့်အသစ်ပြန်လည်ရွေးဆွဲဖို့တရားရေးဥပဒေရေးတန်ကြားစာနဲ့အတနာခံစားကော်မတီကတင်ပြထားပြီးဖြစ်တယ်လို့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးသိန်းညွန့်ကပြောပါတယ်။ဒါအပြင်ငြိမ်းချမ်းစွာဆန္ဒပြတာကြောင့်ထောင်ဒဏ်ချမှတ်ခံရတာဟာဒီမိုကရေစီအသွင်ကူးပြောင်းမှုပုံရိပ်ကိုထိခိုက်တာကြောင့်ငြိမ်းချမ်းစွာစုဝေးခွင့်နဲ့စီတမ်းလှည့်လည်ခြင်းဆိုင်ရာဥပဒေပုံမှန်18ကိုပြတ်သိမ်းဖို့အတွက်ဆောင်ရွက်သွားမယ်လို့တရားလွှတ်တော်ရှေ့နေပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးသိန်းညွန့်ကပြောပါတယ်။ဒီဥပဒေဒီပုံမှန်18ကိုဖျက်လိုက်ရင်ဒီလိုပြစ်ဒဏ်ပေးစရာလည်းမပေါ်တော့ဘူးပေါ့။နောက်အဲ့ဒါကြောင့်ကျွန်တော်တို့တိုင်းပြည်ရဲ့ဒီမိုကရေစီအသွင်ကူးပြောင်းမှုပုံရိပ်ကိုထိခိုက်တဲ့ဆန္ဒပြလို့ထောင်ကျရတယ်ဆိုတဲ့အဖြစ်မျိုးနော်လုံးဝစည်ရင်ပိတ်နိုင်ဖို့အတွက်ပေါ့နော်။တည့်ဒီချိန်ကဒီအင်ဂျင်နာစုရဲ့စီတမ်းလှည့်တဲ့ဥပဒေကိုအများဆုံးပုံမှန်စစ်စစ်ကိုဖယ်ထုတ်မယ်။နောက်ဒီချိန်ထဲမှာအခုလာမဲ့စနေနေ့နိုင်ငံရေးကျင်းတာစီစစ်ကော်မတီစီးပွဲမှာအခုချတဲ့လူတွေအားလုံးဟာနိုင်ငံရေးရဖြစ်တဲ့အတွက်နောက်တို့အများဆုံးပြန်လို့ဖို့အတွက်နောက်နီးလားတွေ့တွေ့နဲ့ကျွန်တော်ကြိုးပမ်းပါမယ်။ဟုတ်ကဲ့အဲ့ဒီတရုတ်တရုံရှိမှလမ်းလျှောက်ချီတက်ဆန္ဒပြမှာပါဝင်သူ6ဦးကိုအလုံမျိုးနယ်နဲ့စံချောင်းမျိုးနယ်တွေမှာလည်းတရားမဝင်စီတန်းလှည့်လည်ခြင်းဆိုင်ရာဥပဒေပုံမှန်ဆက်ရှင်နဲ့တရားစွဲဆိုထားတဲ့အမှုကိုမနှက်ပြန်မှအပြီးသက်စီရင်ချက်ချမယ်လို့လည်းသိရပါတယ်ခင်ဗျာ RFA သတင်းတော်ကုကျော်ထွန်းနိုင်တင်ပြသွားတာပါရှင်ဗမော်ခရိုင်မန်စီမြို့နယ်စီခန်းကြီးကျေးရွာဖုံးတော်ကြီးအကြောင်းကဒုက္ခသည်စခန်းမှာခိုလုံနေကြတဲ့စစ်ပြေးဒုက္ခသည်တွေစာဝတ်နေရေးအခက်ခွဲတွေနဲ့ရင်ဆိုင်နေရတယ်လို့သိရပါတယ်ဒီဒုက္ခသည်တွေဟာမန်စီမြို့နယ်ကောင်လင်ရှမ်းရွာကဖြစ်ပြီးနိုဝင်ဘာလ9ရက်နေ့ကအစိုးရတပ်တွေနဲ့ KIA ကချင်လူမျိုးရေးတပ်မတော်အကြားကောင်လင်ကျေးရွာမှာတိုက်ပွဲဖြစ်ပွားခဲ့တဲ့အတွက်စီခန်းကြီးကျေးရွာကိုထွက်ပြေးလာကြတာပါမန်စီမြို့နယ်အတွင်းအောက်တိုဘာလနောက်ဆုံးပတ်ကစတင်ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်နန့်လင်းပါမုံဒိန်ပါကောင်လင်စတဲ့ကျေးရွာတွေကဒေသခံတွေဗမော်ခရိုင်ထဲကနီးစပ်ရာဗုဒ္ဓဘာသာဖုံးတော်ကြီးကျောင်းတွေနဲ့ခရိယန်ဖျားရှိခိုးကျောင်းတွေမှာခိုလုံနေကြရပါတယ်ကချင်ပြည်နယ်မှာအစိုးရတပ်နဲ့ KIA တပ်တွေအကြားနှစ်နှစ်ကျော်ကြာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်ဘေးလွတ်ရာထွက်ပြေးခွလုံနေတဲ့ဒေသခံ3000နီးပါးလောက်ရှိနေပြီးပြည်နယ်တစ်ခုလုံးမှာစစ်ပြေးဒုက္ခသည်စခန်း20နီးပါးရှိနေပြီလို့ဒုက္ခသည်အရေးကူညီဆောင်ရွက်နေသူတွေကပြောပါတယ်ရှင်။ရန်ကုန်တိုင်းရွှေပြည်သာမြို့နယ်ရွှေပြည်သာစစ်မှုဇုန်2မှာရှိတဲ့ကိုရီးယားနိုင်ငံသားပိုင်း E-lan မြန်မာအထည်ချုပ်စက်ရုံမှာလုခလစာတူပိဖို့အတွက်စက်ရုံလူသမား600ကျော်ဟာဒီကနေ့၄ရက်မြောက်နေ့အဖြစ်စက်ရုံရှိမှာဆက်လက်ဆန္ဒပြနေကြပါတယ်။လုံသမားတွေဟာလုခလစာတိုးမြင့်ရရှိရင်းနဲ့လုံသမားအခွင့်အရေးအပြည့်အဝရရှိရေးအပါအဝင်အချက်12ချက်ကိုနိုဝင်ဘာလ12ရက်နေ့ကစပြီးတောင်းဆိုဆန္ဒပြခဲ့ကြတာပါဒီဆန္ဒပြမှုနဲ့ပတ်သက်လို့ရွှေပြည်သာမြို့နယ်အလို့ရှင်နယ်လုံသမားဖြန့်ဖြည့်ရေးရုံးမှာအလို့ရှင်နယ်ဆန္ဒပြလုံသမားတွေဆွေးနွေးကြကြပေမဲ့ပြည်လည်မှုမရခဲ့ပါဘူးအီလန်မြန်မာထဲကျုပ်စက်ရုံမှာအလို့သမား1000နီးပါးရှိပြီးအခြေခံလုခလစာ3000ကျော်သာရတာကြောင့်နောက်ထပ် 3000 တိုးမြင့်ပေးဖို့တောင်းဆိုနေကြတာဖြစ်ပါတယ်ရှင်မန္တလေးပြည်ကြီးတခုမြို့နယ်ပန်းချံလမ်းမှာရှိတဲ့စပန်နန်တာယာစက်ရုံမှာအလို့သမားတွေရဲ့တောင်းဆိုချက်တွေကိုအလို့ရှင်ဘက်ကလိုက်လျောပေးခဲ့တဲ့အတွက်ဆန္ဒပြပွဲဟာမနေ့ညပိုင်းကပြီးဆုံးသွားခဲ့ပါတယ်။စပန်နန်တာယာစက်ရုံအလို့သမား300ကျော်ဟာလစာငွေကျပ်2000တိုးပေးဖို့နဲ့တနင်္ဂနွေနေ့တိုင်းပိတ်ရက်ပေးဖို့မနေ့ကတောင်းဆိုဆန္ဒပြခဲ့ကြတာပါ။အလို့သမားတွေကိုလစာတိုးပေးဖို့အလို့ရှင်ဘက်ကဂရုပေးခဲ့ပြီးအလို့နားရက်ကိုတော့ပြန်လည်ညှိနှိုင်းပေးမယ့်အကြောင်းဂရုပေးခဲ့တယ်လို့အလို့သမားတွေကပြောပါတယ်။ဒီဆန္ဒပြပွဲနဲ့ပတ်သက်ပြီးအလို့သမားဝန်ကြီးဌာနတာဝန်ရှိသူတွေအပါအဝင်ညှိနှိုင်းဖြည့်ရှင်ရေးအဖွဲ့တာဝန်ရှိသူတွေကမနေ့ကလာရောက်ညှိနှိုင်းပေးခဲ့တာပါစပန်နန်တာယာစက်ရုံမှာအလို့သမားတွေဟာလုခလစာတစ်လကို7,900ရရှိနေတယ်လို့သိရပါတယ်ရှင်မြန်မာနိုင်ငံမှာဒုတိယအမြင့်ဆုံးတောင်အဖြစ်သတ်မှတ်ထားတဲ့ဂလန်ရာစီတောင်ဟာလက်တလောတိုင်းတာချက်အစ်စ်တွေအရအရင်ကမှတ်တမ်းတွေထပ်ပိုပြီးမြင့်နေတဲ့အတွက်အ
အမြင့်ဆုံးတောင်လို့သတ်မှတ်ထားတဲ့ခါကာဘူရာစီတောင်ဟာအမြင့်ဆုံးတောင်အဖြစ်ဆက်ရှိနေမလားဆိုတာမသေချာတော့ဘူးလို့သိရပါတယ်1925ခုနှစ်တိုင်းတာချက်အရဂန်လန်ရာစီတောင်ဟာအမြင့်ပေ19140ရှိတယ်လို့မှတ်တမ်းတင်ထားခဲ့ပေမဲ့1945ခုနှစ်အမေရိကန်ရုရှားနဲ့တရုတ်မှတ်တမ်းမြေပုံတွေအရဂန်လန်ရာစီတောင်ဟာခါကာဘူရာစီတောင်ထက်ပေ90ပိုမြင့်တယ်လို့ဆိုပါတယ်ပြီးခဲ့တဲ့လကအမေရိကန်မြန်မာချစ်ကြည်ရေးတောင်တဲ့အဖွဲ့ကတိုင်းတာယာမှာတော့ဂလန်ရာစီတောင်ရဲ့အမြင့်ဟာအရင်တိုင်းတာချက်ထက် 118 ပေပိုမြင့်နေတယ်လို့ဆိုပါတယ်ခါကာဘူရာစီတောင်ကို digital နည်းနဲ့တိုင်းတဲ့အခါမှာမူလမှတ်တမ်းတင်ထားတာထက်ပေ200ကျော်ညော့နေနေတဲ့အတွက်ဒီအတိုင်းမှန်မယ်ဆိုရင်ဂလန်ရာစီတောင်ဟာမြန်မာနိုင်ငံအတွက်သာမကအရှိတောင်အာရှဒေသအတွက်ပါအမြင့်ဆုံးတောင်ဖြစ်သွားလိမ့်မယ်လို့ AV သတင်းဌာနကဖော်ပြထားပါတယ်ရှင်ဒီညအတွက်တင်ပြကဏ္ဍကိုဒီညနဲ့ရန်နာဝင်ပြုပါရှင် RFA ကိုကြည့်ရှုအားပေးကြတဲ့အတွက်ထူးပဲကျေးဇူးတင်ပါတယ်။မကြာခင်မိနစ်ပိုင်းအတွင်းမှာပဲတင်ဆောင်မတွေကိုဆက်လက်တင်ဆက်မှာပါ။ကျမတို့ RFA ရုံမြင့်တန်ကြားအစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီအထိလစဉ်ညစဉ်ထုတ်လွှင့်နေပါတယ်။ဝေဖန်အကြံပေးချက်တွေကိုလည်းဖိတ်ခေါ်ပါရရှင်။ရုံမြင့်တန်ကြားအစီအစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါအခုတခါသတင်းပေးပို့ချက်တွေကိုထုတ်လွှင့်ပေးမှာပါပြည်ထောင်စုရွေးကောက်ပွဲကော်မရှင်နဲ့အမေရိကန်ပြည်ထောင်စုဝါရှင်တန် DC အခြေစိုက်ရွေးကောက်ပွဲစနစ်များဆိုင်ရာအဖြစ်အပျက်ဆိုင်ရာဖောင်ဒေးရှင်း IFES တို့ပူးပေါင်းရေးဆွဲထားတဲ့2015မြန်မာရွေးကောက်ပွဲမဟာဗျူဟာစီမံချက်နဲ့ပတ်သက်ပြီးပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကရက်ဖက်လူမှုအဖွဲ့အစည်းတွေနဲ့ဒီနေ့တွေ့ဆုံဆွေးနွေးခဲ့ပါတယ် RFA ဝိုင်းတော်သားကိုကျော်မင်းထွန်းကတင်ပြထားပါတယ်ရှင်အဓိကအချက်12ချက်ပါဝင်တဲ့2015ရွေးကောက်ပွဲအတွက်မဟာဗျူဟာစီမံချက်ကိုပြီးခဲ့တဲ့ဇူလိုင်လကစပြီးတော့ပြည်အောင်စုရွေးကောက်ပွဲကော်မရှင်နဲ့ရွေးကောက်ပွဲစနစ်များဆိုင်ရာအပြည်ပြည်ဆိုင်ရာဖောင်ဒေးရှင်း IFES တို့ပူးတွဲရေးဆွဲထားတာဖြစ်ပြီးဒီစီမံချက်မူကြမ်းနဲ့ပတ်သက်ပြီးဒီနေ့မှာအရက်ဖက်လူမှုအဖွဲ့အစည်းတွေကိုအကြံပြုကြဖို့ဆွေးနွေးကြတာဖြစ်ပါတယ်ပြည်သူတွေကြားတဲ့ရွေးကောက်ပွဲနဲ့ပတ်သက်တဲ့အသိပညာပေးတဲ့အခါတိုင်းရင်းသားဒေသတွေမှာဘာသာစကားတွေကွဲပြားတာကြောင့်အများသုံးတဲ့ဘာသာစကားတွေနဲ့အသိပေးဖို့မဲပေးနိုင်သူစီရင်ကိုတလားကြိုတင်ထုတ်ပြန်ပေးဖို့မတန်ဆွမ်းသူတွေမဲပေးနိုင်အောင်စီစဉ်ပေးဖို့နဲ့ဒုက္ခသည်စခန်းတွေမှာနေထိုင်သူတွေမဲပေးနိုင်အောင်စီစဉ်ပေးဖို့စတာတွေကိုအရက်ဖက်လူမှုအဖွဲ့အစည်းတွေကဒီကနေ့မှာတင်ပြဆွေးနွေးကြပါတယ်ဒီနေ့ပွဲမှာ2010ပြည့်နှစ်ရွေးကောက်ပွဲမှာအငင်းပွားစရာဖြစ်ခဲ့တဲ့မဲစီရင်အနေနဲ့ပတ်သက်ပြီးတိတိကျကျပြုစုထုတ်ပြန်နိုင်အောင်ပြင်ဆင်နေတယ်လို့လည်းပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတင်အေးကပြောကြားပါတယ်အခြေခံအားလည်းမကောင်းဘူးနော်ဒီနေ့တော့ရွေးကောက်ပွဲကไปมาครับเนาะเก็บออกไปครับสนุกจังครับโดสนุกจังครับแต่เจอที่อุระเนี่ยดีฟีลอ่ะเจอฟีลอ่ะบ่เซกูเลยตามไม่ใช่ป่ะแต่ในงานเราเราเลโลดอ่ะครับออลลี่เราลงเลยสรุปออกดาออกฟอนดิชั่นจักเนาะโคมิซีเนี่ยเลยสรุปนะครับแล้วเราจะเราการละจบแล้วสตาร์ทไปดีกว่านะงานนี้กันไม่ใช่ป่ะงานนี้สรุปแล้วสนุกแล้วเนาะสรุปนอกงาน2015ရွေးကောက်ပွဲမှာပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကမဲပေးနိုင်တဲ့ပြည်သူတွေကိုမဲစည်ရင်ထုတ်ပြန်ပေးမယ့်အပြင်မဲလက်မှတ်တွေကိုလည်းထုတ်ပေးဖို့စီစဉ်နေတဲ့အကြောင်းဥတည်အေးကပြောပါတယ်။လွတ်လပ်တရားမျှတတဲ့ရွေးကောက်ပွဲဖြစ်ဖို့ရွေးကောက်ပွဲစောင့်ကြည့်လေ့လာရမှာနိုင်ငံသားတိုင်းပါဝင်သင့်တယ်လို့ဒီကနေ့ဆွေးနွေးပွဲကိုတက်ရောက်တဲ့88မျိုးဆက်ငင်းချင်းနဲ့ပွင်လင်းလူအဖွဲ့အစည်းက88မျိုးဆက်ကျောင်းသားခေါင်းဆောင်အတူဖြစ်သူကိုကိုကြီးကပြောပါတယ်။ဟောတော့တကယ်ကကျွန်တော်လုံးမမဟုတ်ဘူး။ကျွန်တော်တို့ကစပြီးတော့အခြေတည်တဲ့သဘောပဲ။နောက်ပိုင်းမှာကျွန်တော်တို့နောက်လူငယ်မျိုးဆက်တွေနိုင်ငံသားတွေအကုန်လုံးကဒီလုပ်ငန်းကိုတက်တက်ကြွကြွပါဝင်လာစေချင်တာဆိုတော့2015ရွေးကောက်ပွဲမှာဟိုရွေးကောက်ပွဲတရားမျှတဖို့မှာပြည်ပကစောင့်ကြည့်လေ့လာသူတွေဖိတ်တယ်တကယ်ကကျွန်တော်တို့နိုင်ငံအကြောင်းကိုကျွန်တော်နိုင်ငံသားတွေအသိဆုံးတာဝန်အရှိဆုံးဆိုတော့ကျွန်တော်တို့နိုင်ငံသားတွေကိုယ်၌ကဒီရွေးကောက်ပွဲတွေရဲ့အရေးသွေးကောင်းလာအောင်တာဝန်ရှိတယ်ဆိုတော့စောင့်ကြည့်လေ့လာဖို့ကိစ္စကိုကျွန်တော်တို့ကနိုင်ငံသားတွေကြားထဲမှာကြက်ကြက်ပြန့်ပြန့်ဟိုသိမြင်လာအောင်調査ပြဖို့နောက်တစ်ခါရွေးကောက်ပွဲနဲ့ပတ်သက်လို့ဗဟုသုတတွေပြည်သူတွေကြားထဲမှာကြက်ကြက်ပြန့်ပြန့်တိုးပွားလာဖို့အရေးကြီးတယ်လို့မြင်ပါတယ်။ဤတောင်စုရွေးကောက်ပွဲကော်မရှင်ရွေးကောက်ပွဲဤဥပဒေနဲ့ပတ်သက်ပြီးတော့လည်းပြင်ဆင်ဖို့ဆွေးနွေးနေတယ်လို့လည်းဒီနေ့ဆွေးနွေးပွဲကိုတက်ရောက်တဲ့ရန်ကုန်တိုင်းဒေသကြီးရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးကိုကပြောပါတယ်။2010
ရွေးကောက်ပွဲနဲ့2012ကြာပြတ်ရွေးကောက်ပွဲတွေမှာလည်းဒါအားနည်းချက်ကလေးတွေတချို့ရှိတယ်ဒီအဥစားရလည်းတော့ပြင်နေတယ်ပြင်နေတယ်ဆိုတဲ့အခါကျတော့ဒီပြီးခဲ့တဲ့ရွေးကောက်ပွဲတစ်ခုကအတွေ့အကြုံနေနောက်ပြီးတော့တခြားလေ့လာလို့ရရှိတဲ့နိုင်ငံတကာလေ့လာလို့ရရှိတဲ့ဒါအတိဒီဘုဟုသုတလေးဒါကြီးအလုံးပေါင်းဆက်ပြီးတော့မှ2015မှာတော့ဒါအတန်းနိုင်ဆုံးဒါကောင်းမွန်တဲ့ချုံးမွေးတဲ့လွတ်လပ်တဲ့မြတ်တဲ့မြို့ကောက်ပဲဖြစ်အောင်လုပ်မယ်ဆိုပြီးတော့မဟာဗျူဟာစီမံချက်ကိုဆွဲတယ်နော် strategy plan for electoral ဘာပေါ့နော်ဆွဲတဲ့အခါကျတော့ဒီ plan ကြီးကပြည်တော်မြို့ကောက်ပဲကော်မရှင်ကတူတူအောင်ထဲနဲ့ဆွဲတူတူအောင်ထဲနဲ့ပဲဒါလုပ်ဖို့မရည်ရွယ်ဘူးအဲ့လိုလုပ်ရင်လည်းမဖြစ်နိုင်ပါဘူးဒါကြောင့်မို့လို့ပြည်တော်မြို့ကောက်ပဲကော်မရှင်ကနေပြီးတော့ဒီစီမံချက်ကြီးကိုအောက်ခြေကိုချပြတယ်ဒီနေ့တက်ရောက်လာတဲ့ရက်ဖဲ့လူမှုဖွဲ့စည်းတွေကရွေးကောက်ပွဲအသိပညာပေးဖို့မဲဆင်းပြုစုရမှာပါဝင်ဖို့အပြင်ရွေးကောက်ပွဲပြီးမကျေနပ်လို့ကော်မရှင်ကိုတိုင်တန်းတဲ့ကိစ္စမျိုးတွေမှာပါဝင်ကူညီနိုင်ဖို့ဆန္ဒရှိရလို့တင်ပြခဲ့ကြပါတယ်။ရက်ဖက်လူမှုအဖွဲ့အစည်းတွေအပြင်နိုင်ငံရေးပါတီတွေရဲ့အကြံပြုချက်တွေကိုလည်းပြည်အောင်စုရွေးကောက်ပွဲကော်မရှင်ကဆွေးနွေးရယူသွားမယ်လို့သိရပါတယ်ခင်ဗျာ။ရုပ်ပြင်သံကြားအစီအစဉ်တွေကိုဆက်လက်ကြည့်ရှုနေရတာပါရှင်။ကချင်ပြည်နယ်မှာပြီးခဲ့တဲ့အောက်တိုဘာလကုန်ပိုင်းကစပြီးအစိုးရနဲ့ KIA ကချင်လူမျိုးရေးတပ်တွေအကြားတိုက်ပွဲတွေဖြစ်ပွားခဲ့တဲ့အတွက်ဗမော်ခရိုင်မန်စီမြို့နယ်စီခန်းကြီးကျွာဖုံးနယ်ကြီးအကြောင်းမှာစစ်ပြေးဒုက္ခသည်တွေခိုလုံနေကြရပါတယ်။ဒီဒုက္ခသည်တွေရဲ့အခြေအနေနဲ့ပတ်သက်ပြီး RFA သတင်းတောက်ကိုကျော်မျိုးမင်းကတင်ပြထားပါတယ်ရှင်။ပြီးခဲ့တဲ့အောက်တိုဘာလနောက်ပိုင်းကစတင်ပြီးအစိုးရနဲ့ KIA တပ်တွေကြားတိုက်ပွဲတွေဖြစ်ပွားနေတာကြောင့်ဗမော်ခရိုင်မန်စီမြို့နယ်ထဲကကောင်းလင်းမုံတိန်ပါနန့်လင်းပါစားတဲ့ရွာတွေကဒေသခံပြည်သူတွေဟာနိစ္စရာဗုဒ္ဓဘာသာဘုန်းတော်ကြီးကျောင်းတွေနဲ့ခရိယံဘုရားရှိခိုးကျောင်းတွေမှာထပ်ပြေးခုလုံနေကြရတာဖြစ်ပါတယ်။အဲ့ဒီတိုက်ပွဲတွေကြောင့်ဒေသခံရှမ်းပမာဂျိန်းဖော့ရဝန်လီစုစားတဲ့ဒေသခံတိုင်းရင်းသားတွေဟာသူတို့ရဲ့လင်မယင်အင်ရောင်တွေကိုစွန့်ကွာပြီးတိတ်ရှောင်နေကြရပါတယ်။အော်တိုဘာလကုန်ပိုင်းကဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်ဗမော်မြို့ထွန်းဆန်းဘုရားရှိခိုးကျောင်းမှာလာရောက်ခုလုံနေတဲ့မုံတိန်ပါရွာတို့တပေါက်ကြားကသူတို့ရဲ့အခက်အခဲတွေကိုအခုလိုပြောပြပါတယ်။ဖန်ကားကုန်းမှာများပါတယ်ကျမတို့ရောက်စနေ့မှာတော့ဖန်အားလုံးဖန်ကားကုန်းမှာပဲလာခဲ့ကြတယ်ဖန်ကားကုန်းမှာနေလာခဲ့ကြတော့ဟိုမှာတော့အားလုံးလူအများစုနဲ့ဟိုမှာတနေရချင်းနေတော့အဆင်မပြေဘူးအဆက်ဆက်ရရအဆင်မပြေနိုင်ဘူးကိုအင်ကိုမိသားစုနဲ့နေတဲ့အချိန်မှာတော့အစာရေးတောက်ရေးလဲကိုတန်းအိမ်တော့တော့ကိုဆုစီကိုလှုပ်ထားပြီးမှစားတယ်အဝတ်အစားဆိုရင်လည်းအခုအဆောင်ကြီးရောက်လာနှစ်ဖက်တိုက်ပွဲတွေကြောင့်လက်နက်ကြီးစံတွေထိမှန်ပြီးအိုးနေပျက်စီးတဲ့အပြင်အခုလိုနေမြမလုံးချုံမှုတွေကြောင့်စိုက်ပျိုးထားတဲ့စပါးတွေကိုအချိန်မီမြိတ်တိမ့်နိုင်တော့ဘူးလို့ဆိုပါတယ်။တိုက်ပွဲတွေဖြစ်ပွားနေတာကြောင့်စစ်ကမ်းကြီးကျွော်မှာလာရောက်ခုလုံနေရတာဖြစ်တယ်လို့ကောင်းလင်းကျွော်ကဦးဆိုင်မန်ဆိုင်က RFA ကိုအခုလိုပြောပါတယ်။ဟိုတဲ့နည်းနည်းကြီးနဲ့အဲ့ဒီ big တနတေးတွေပေါ့အဲ့လား။ဟာဘယ်ကဘယ်ကလည်းဒီဘရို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 ပေါ့ဂျင်းဂျင်းပတ်တဲ့ဂျင်းမအပြန်လာမအဲ့လားဟိုကေအင်းနဲ့အစိုးရတွေပါအဲ့ဘယ်တနာရအင်ဂျီလုံးပစ္စည်းအကုန်လုံးမဘာမှမရခဲ့ဘူးအင်ဂျီတထဲကိုတထဲပဲရခဲ့တာကျောင်းကနေပဲထွက်ပြီးခဲ့တာအင်းသူလည်းပြီးကိုလည်းပြီးဆိုတော့ကျွန်တော်လည်းလိုက်ပြီးခဲ့တာပါအိမ်တော်မကြည့်ရဘူးအိမ်တော်မပြန်ရဘူးဘာလို့ရှုံးမှမပြီးတော့ဘူးပေါ့အဲ့ဒီလိုခလုံနေကြတဲ့စစ်ပေးဒုက္ခတွေတွေကိုပြည်တွင်းပြည်ပအလူရှင်တွေကုလသမဂ္ဂနဲ့နိုင်ငံတကာလူသားချင်းစာနာမှုအကူအညီပေးရေးအဖွဲ့တွေကတောင်းရောက်ကူညီပေးနေမှုတွေရှိနေပေမဲ့တချို့ဒုက္ခတွေစခန်းတွေမှာထောက်ပံ့ကူညီမှုတွေမရရှိဘူးလို့သိရပါတယ်မန်စီမြို့နယ်စီခန်းကြီးကျေးရွာဘုန်းကြီးကျောင်းမှာလာရောက်ခုလုံနေတဲ့ကောင်းလင်းကျေးရွာကစစ်ပေးဒုက္ခတွေကိုတောင်းရောက်ကူညီပေးခဲ့တဲ့တိုင်းလိုင်းရှမ်းနီအမျိုးသားများဖွံ့ဖြိုးတိုးတက်ရေးပါတီဥက္ကဋ္ဌဦးဆိုင်ထီအောင်က RFA ကိုအခုလိုပြောပါတယ်စားဖို့တောက်ဖို့အခက်အခဲနောက်နေဖို့ထိုင်ဖို့အခက်အခဲအင်တန်ကြုံတွေ့နေရတယ်နော်ဘုန်းကြီးကျောင်းဈေးရမှာလေအိတ်ကြရတယ်သူတို့စားရေးတောက်ရေးအရှင်တွေကကျွန်တော်အခုလောဘုန်းကြီးကကျွေးနေရတာပေါ့လေဘုန်းကြီးကကျွေးတာလေသူတို့စားတောက်နေရတယ်ကလေးတွေကဒီတာမန်တရင်မှာပဲစာတင်နေကြရတယ်သူတို့မှာနောက်မှရေးစရာစပွဲကုန်မရှိဘူးစာရွက်စာတမ်းလည်းမပြည့်စုံဘူးအခုဆိုရင်သူတို့ဆောင်းရည်ရဲ့အေးလာတဲ့အတွက်ကြောင့်မဟုတ်ဈေးရမှနေရတယ်အမိုးကမရှိဘူးနောက်မှအဝတ်ထည်လေးမလုံခြုံဘူးအဝတ်ထည်လေးကလောင်းအောင်မရှိဘူးဘာလို့ဆောင်းလိုအပ်တယ်အဲ့ဒါတွေကအခုလောဆယ်လိုအပ်နေတဲ့ကိစ္စအရေးပေါ်လိုအပ်တဲ့အရာတွေပါသူတို့စေပြေးဆောင်ပြည်သူတွေကူညီမယ်ဆိုရင်ကျွန်တော်တို့အနေနဲ့မြတ်မြတ်တတ်တတ်ကူညီစေချင်တယ်လူမျိုးပါတာမခွဲခြားစေချင်ဘူးအစိုးရနဲ့ KIA ကုစလဲတွေဟာမချင်းနားမြို့မှာပြီးခဲ့တဲ့မေလနဲ့အော်တိုဘာလတွေမှာနှစ်ကြိမ်တွေ့ဆုံဆွေးနွေးခဲ့ကြပြီးအချက်9ချက်ပါသဘောတူညီချက်ကိုလက်မှတ်ရေးထိုးနိုင်ခဲ့ပြီးမြို့ပြည်ခရဲ့စည်းရေးဆိုင်ရာသဘောတူညီချက်ကိုတော့လက်မှတ်ရေးထိုးနိုင်ခြင်းမရှိသေးပါဘူးခင်ဗျာအ
ရခိုင်ပြည်နယ်မှာရခိုင်တိုင်းရင်းသားတွေနဲ့မွတ်စလင်တွေအကြားနှစ်ဦးနှစ်ဖက်ယုံကြည်မှုမတူဆောက်သေးသူတွေပြန်လည်တင့်မြန်ရေးအတွက်အလှမ်းဝင်နေဦးမှာဖြစ်တယ်လို့ဒေသခံဘာသာရေးခေါင်းဆောင်တွေကပြောကြပါတယ် RFA သတင်းတောက်ကိုမင်းသိန်းအောင်ကတင်ပြထားပါတယ်ရှင်ရခိုင်ပြည်နယ်မှာရခိုင်တိုင်းရင်းသားတွေနဲ့မွတ်စလင်လူ့အဖွဲ့အစည်းတစ်ခုကြားပြီးခဲ့တဲ့နှစ်ဇွန်လကစတင်ဖြစ်ပွားခဲ့တဲ့ပဋိပက္ခဟာအခုလက်ရှိမှာတနှစ်ကျော်အရှင်တိကြာမြင့်လာခဲ့ပြီဖြစ်ပေမဲ့နှစ်ဦးနှစ်ဖက်ပြန်လည်တင့်မြန်ရေးကိစ္စကတော့အလှမ်းဝင်နေသေးပဲဖြစ်ပါတယ်အစိုးရကအုပ်စုနှစ်ခုကြားပြည်ထနာတွေထပ်မဖြစ်ဖို့ပြည်ထနာတွေဖြစ်ခဲ့တဲ့နေရာတွေမှာသီးခြားစည်းခွဲထားခဲ့တာကလည်းပဋိပက္ခဖြစ်စဉ်နောက်ပိုင်းအရှင်ကလေးကဖြစ်ပါတယ်။နှစ်ဖက်တင်းမာမှုတွေနယ်လာအောင်နဲ့ပြည်ထနာတွေကိုကြိုတင်တားဆီးနိုင်အောင်နှစ်ဖက်ယုံကြည်မှုတည်ဆောက်ဖို့လိုအပ်တယ်လို့လည်းပြောကြပါတယ်။မွတ်စလင်တွေဘက်ကအရင်ကလိုရခိုင်တိုင်းရင်းသားတွေနဲ့အတူလက်တွဲနေထိုင်လို့ရတဲ့ဆန္ဒတွေရှိနေကြတယ်လို့တဲကြောင့်ဒုက္ခသည်စခန်းမှာနေထိုင်တဲ့မွတ်စလင်ယမင်ယဖတူဖြစ်သူအူမောင်မောင်စင်ကပြောပါတယ်ကျွန်တော်တို့ဆိုလို့ရှိရင်သူတို့နဲ့ရခိုင်တွေနဲ့ကျွန်တော်တို့အတူတူကကျွန်တော်တို့ပူပေါင်းပြီးတော့ကျွန်တော်တို့နေလာခဲ့ပါတယ်အခုလည်းကျွန်တော်တို့နဲ့ထိုင်လို့ဆန္ဒရှိပါတယ်ခင်ဗျာနှုတ်နှစ်ဖက်ပြန်လဲတင်းမြဲရေးအတွက်အဲ့ဒီယုံကြည်မှုကိုပြန်လဲတည်ဆောက်ရမှာဖြစ်တယ်လို့ရခိုင်တိုင်းရင်းသားတွေရဲ့ဘာသာရေးကောက်ဆောင်တို့ဖြစ်တဲ့စစ်တွေမျိုးရွှေစီတီဆရာတော်အရှင်အရိယဝန်သားကမင်းကြပါတယ်နှုတ်နှစ်ဖက်တင်းမြဲဖို့ဆိုတာကတော့တူအပေါ်မှာတူတစ်ဖက်အပေါ်မှာတစ်ဖက်ယုံကြည်မှုကိုဒီကရေးကြည့်ပါလေယုံကြည်မှုကိုတည်ဆောက်လို့မရသေးရကတော့ဘလို့မတမ်းမြဲဆိုတာမဖြစ်နိုင်ဘူးစစ်တွေမြို့နယ်ဒပိုင်ကျွော်မှာနေထိုင်တဲ့မွတ်စလင်ဘာသာရေးကောင်းဆောင်တို့ဖြစ်သူဦးသန်းနိုင်ကတော့နှုတ်နှစ်ဖက်ပြန်လဲတင်းမြဲရေးအတွက်နှစ်ဖက်ကောင်းဆောင်တွေဆွေးနွေးညှိနှိုင်းအဖြေရှာရေးကအဓိကကြရဲလို့ဆိုပါတယ်ကျွန်တော်တို့မှာဘာဟိုဆိုအမြင်ကညီပြီးတော့မထူတာလေကျွန်တော်တို့မှာဘလူပြသနာကိုအထူးကထားပြီးတော့ဒီပြသနာပေါ်ပေါက်လာတာဒါကိုကြည့်ပြီးတော့ကျွန်တော်တို့နှစ်ဖက်ညှိနှိုင်းပြီးတော့ထိုင်ပင်ပြီးတော့ကျွန်တော်ဆွေးနွေးလိုက်ဆွေးနွေးတော့ဒါပြီးတော့ဖြစ်ပါဘူးပြီးခဲ့တဲ့သတင်းပတ်တွေအတွင်းကပြည်ထောင်စုဝန်ကြီးဦးခင်ရီနဲ့အဖွဲ့ဟာစစ်တွေမြို့မှာမွတ်စလင်ယမင်ယဖတွေနဲ့တွေ့ဆုံစဉ်သကောင်စရင်ကောက်ခံမှုတွေမှာဝိုင်းဝန်းကူညီကြဖို့ပြောဆိုခဲ့ပါတယ်ဒါအပြင်ရခိုင်ပြည်နယ်အတွင်းမှာပဋိပက္ခတွေဆက်လက်မဖြစ်ပွားဖို့နှစ်ဖက်ကောင်းဆောင်တွေထိမ့်သိမ့်နေတဲ့အချိန်မှာနိုင်ငံတကာအတိုင်းဝိုင်းကရိုဟင်ဂျာဆိုတဲ့အသုံးနှုန်းကိုတွင်းတွင်းကြဲကြဲသုံးနှုန်းနေတာဟာရခိုင်တိုင်းရင်းသားတွေရဲ့မခံချင်စိတ်ကိုနှိုးဆွပစ်ရာရောက်နေတယ်လို့နှစ်ဖက်ပြည်နယ်တင်းမြဲရေးကိစ္စရပ်တွေမှာလည်းအဟန့်တရတွေဖြစ်နေတယ်လို့ရခိုင်တိုင်းရင်းသားကောင်းဆောင်တွေဘက်ကပြောဆိုကြပါတယ်ရခိုင်ပြည်နယ်အတွင်းမှာနေထိုင်ကြတဲ့ဘယ်ဘာသာဘယ်လူမျိုးမဆိုဒေသခံတိုင်းရင်းသားတွေရဲ့အကျိုးကိုရှေ့ချုပ်မယ်ဆိုရင်ဘေးရှိမှမဆိုအတူနေထိုင်တော့မှဖြစ်တယ်လို့လဲစစ်တွေမျိုးရွှေစည်ကြီးကြောင်းလိုက်စရာတော့အရှင်အရိယဝန်သားကမင်းကြပါတယ်ဒေတာကိုမဖြစ်စီတယ်လို့ဒီဒေတာကိုညှင်းရှမ်းအောင်စိတ်ရှိတယ်လို့ဆိုရင်ဘေးဘာသာဘေးပုံကိုနဲ့ပဲဖြစ်ဖြစ်အတူရှင်တွေ့ပြီးတော့နေထိုင်ဖို့ဆိုတာကိုသဘောတူပါတယ်အဲ့ဒီတော့ဒီဒေတာကိုဖြစ်စီမယ်လို့ဒီဒေတာကိုအကျင့်ဖြတ်မယ်လို့ဒီဒေသကထားနေတန်ရန်သားတွေကိုနှိမ့်မျိုးစုံနဲ့ဒုက္ခပေးမိလို့ဆိုနေတော့မိပုဂ္ဂိုလ်မိဘသားပါမိလူမျိုးကိုပဲဖြစ်ဖြစ်ပုံပုံလို့ဒီဒေသမှာတူတူနေဖို့တော့ရနိုင်မှာမဟုတ်ဘူးလို့ထင်ပါတယ်ရခိုင်ပြည်နယ်အတွင်းနှစ်ဦးနှစ်ဖက်ပြန်လည်တင်းမြဲရေးကိစ္စနဲ့ပတ်သက်ပြီးပြည်နယ်အစိုးရအဖွဲ့ရဲ့ဆောင်ရွက်ချက်တွေကို RFA ကဆက်သွယ်မေးမြန်းခဲ့ရမှာဒီကိစ္စမှာပြည်ထောင်စုအစိုးရကဓာတ်ရိုက်စီမံဆောင်ရွက်နေတာဖြစ်တဲ့အတွက်မိမိတို့အနေနဲ့တစုံတရာပြောဆိုနိုင်ခြင်းမရှိကြောင်းပြည်နယ်အစိုးရအဖွဲ့တာဝန်ရှိသူတွေကပြောဆိုကြပါရယ်ခင်ဗျာ RFA Radio အသံလွှင့်စီစဉ်နေကို၄စီမိနစ်9နိုင်ကနေ10နိုင်အထိထုတ်လွှင့်နေပြီးညစဉ်9နိုင်ကနေ10နိုင်အထိမေကပြည်တော်စု Washington DC မြို့တော်ကနေဓာတ်ရဲ့အသံလွှင့်နေပါတယ် RFA အသံလွှင့်စီစဉ်မှာ၄စဉ်သတင်းနဲ့သတင်းပေးပို့ချက်တွေအပြင်အပတ်စဉ်ဆောင်းပါးတွေကိုလည်းပဲထုတ်လွှင့်နေပါတယ်ရပြင်းနေ့စဉ်မနက်ပိုင်းအစီအစဉ်မှာတိုင်းသားဘာသာစကားခုနှစ်မျိုးကိုလှည့်ကြထုတ်လွှင့်နေပါတယ်။ဒီနေ့ကနေမှာတော့ဒီနေ့ကနေစကဝိုင်းအစီအစဉ်ကိုမနက်ပိုင်းမှာရောညဘက်မှာပါနှစ်ကြိမ်ထုတ်လွှင့်နေပါတယ်။ RFA TV နေ့စဉ်ရုပ်မြင်သံကြားအစီအစဉ်တွေကိုတော့ည8:30ကနေ9:00အထိနိုင်ဘက်ကြာညစဉ်ထုတ်လွှင့်လည်ရှိပါတယ်။နေ့စဉ်အစီအစဉ်တွေကိုသတင်းနဲ့သတင်းပေးပို့ချက်တွေတိုင်းသာအစီအစဉ်လေးနဲ့ထုတ်လွှင့်နေပါတယ်။ဇနီးနေ့ညမှာအပတ်စဉ်ရုပ်သံမဂ္ဂဇင်းအစီအစဉ်ကိုထုတ်လွှင့်ပြီးအဲဒီအစီအစဉ်ကိုပဲဒီနေ့ကနေနေ့မှာပြန်လည်ထုတ်လွှင့်ပေးနေပါတယ်။ကျွန်တော်တို့ရဲ့ RFA TV အစီအစဉ်တွေကို Asia Set
3 Jodu ne New Skies Jodu တွေကနေတဲ့တစ်ချိန်နဲ့တစ်ပြိုင်နဲ့ Prime တီရှူနိုင်ပါတယ်ခင်ဗျာ RFA ရုပ်ပြင်သံကြားအစီအစဉ်မျိုးကိုဆက်လက်ထုတ်လွှင့်ပေးနေတာပါရှင်ပြင်းမနာမျိုးစင်အိုးကိုရက်ကွက်မှာစင်အိုးလုပ်ငန်းကိုတနိုင်တပိုင်းစီးပွားရေးလုပ်ငန်းအဖြစ်လုပ်ကင်လာခဲ့ကြတာနှစ်ပေါင်း100ကျော်ရှိနေပြီဖြစ်ပါတယ်ရိုးရာလက်မှုပညာတစ်ခုဖြစ်တဲ့ပြင်းမနာမျိုးကစင်အိုးလုပ်ငန်းအကြောင်းကို RFA သတင်းတောက်ကိုတီဟထွန်းကတင်ပြထားပါတယ်ရှင်ပြင်းမနာမျိုးစင်အိုးကိုရက်ကွက်ဟာဘိုးစင်ပေါင်းဆက်စင်အိုးလုပ်ငန်းတွေနဲ့နာမည်ကြီးလာသလိုဒီလုပ်ငန်းကိုပဲလုပ်ကင်နေကြသူလုပ်ငန်းရှင်20လောက်ရှိနေပါသေးတယ်ကျွန်တော်ပြင်းမနာမျိုးပါဒီစင်အိုးလုပ်ငန်းဆိုလို့ရှိရင်နှစ်ပေါင်း100ကျော်ဝန်းကျင်လောက်တည်းလုပ်ကင်နေကြတာမျိုးကလုပ်ငန်းပဲအခုဆိုလို့ရှိရင်ဒီလုပ်ငန်းကတင်မြှုပ်လို့လူနေလေးကိုဖြစ်နေတာဘာလို့လဲဆိုတော့ကုန်စည်လုံးတွေကြည်ရာတစ်မျိုးနောက်တစ်ချက်ကဒီရင်းနှီးမြှုပ်နှံမှုအားနည်းတာတစ်မျိုးလည်းဆိုတော့မလုံခံကြဘူးဒီစင်အိုးလုပ်ငန်းကအခုဆိုလို့အခုခေတ်နဲ့ပြောမယ်ဆိုလို့ရှိရင်တော့မြေကြီးအားစဟိုကတကျင်းပါတဲ့တစ်ပါတစ်စည်းဟို2000ကျော်လောက်ကြာတယ်ဒီရောက်ဒီမှာတန့်စင်တာမြေတန့်စင်တဲ့ကိစ္စတွေလုပ်ရတယ်တန့်စင်ပြီးတော့မှအစင်းစင်းလုပ်ပြီးတော့မှဒီမှာမြေကြီးကိုသူတို့ဥဒမာဥနှိုက်တဲ့ဥလုံးတဲ့လူတွေလက်ထဲကိုရောက်တဲ့အခါကျတော့မှဥပုံစံပေါ်ရတယ်ပုံစံပေါ်ပြီးတော့6လမ်း6လမ်းပြီးတဲ့အခါမှာ6ပြီးဆိုတဲ့အခါကျမှဆင်းချော်တုတ်ပြီးတော့ဒီဖိုထဲမှာထည့်ပြီးမီးဖုတ်ရတယ်မီးဖုတ်ချေရအနည်းဆုံး12နာရီကြာတယ်စတနာရီကလာကြာပြီးတော့မှတရက်လုံးလုံးအေးထားပြီးတော့မှနောက်ရက်ကျမှဖွင့်ဖွင့်ပြီးဆက်ယူရတယ်ပြင်မနာမျိုးစင်ဟုတ်ဖို့ရက်ကွက်မှာအရင်ကစင်ဟုတ်လုပ်တဲ့လုပ်ငန်းရှင်တွေတရားကြော်ရှိပေမဲ့သုံးဆွဲသူတွေလည်းနည်းပါးလာတာကြောင့်ဒီလုပ်ငန်းလုတ်ကင်နေသူတွေနည်းလာနေတာဖြစ်ပါတယ်စင်အိုးလုပ်တဲ့လုပ်ကိုနှစ်20ကျော်ကြာလုတ်ကင်လာတဲ့စင်ဟုတ်ဖို့ရက်ကွက်ကဒေါခင်မြင့်ကြီးကအခုလိုပြောပါတယ်ဒီကတော့ကြာရင်တော့နှစ်20လောက်တော့ရှိသွားပြီဒီဘူးကလက်ထက်တရားလောက်ရတယ်လို့ပြောဆိုတော့ဒီနေ့ကိုဒီမှအနေနဲ့ဒီစင်းဟုတ်လုံး100-150တော့ဒီမှပြီးပါတယ်ဒီနေ့ကိုလည်း2000-2500လောက်ပေးကြပါတင်မလာမျိုးကထွက်ရှိတဲ့စင်အိုးတွေကိုမေဒီလာကြောက်ပတောင်ပြည်ရန်ကုန်စတဲ့မြို့တွေမှာအဓိကတင်ဖို့ရောင်းချကြပါတယ်ပြင်မနာမျိုးစင်အိုးဘုံရက်ကွက်မှာထွက်ရှိတဲ့စင်အိုးတွေကိုဈေးကွက်ဖြန့်ဖြူးနေတာနဲ့ပတ်သက်လို့စင်အိုးလုပ်ငန်းကိုလုတ်ကင်နေတဲ့ကိုတင်စောမိုးကအခုလိုပြောပါတယ်ဒလာကိုကျွန်တော်ဒီစင်အိုးဘုံကနှစ်ကြိမ်လောက်ကျွန်တော်ဖုတ်တယ်ပေါ့ဒလာမှာနှစ်ဖုတ်တဖို့ကိုဒီရှင်းနေနေဆိုလို့ရှင်ဟိုရှင်း30လောက်အဖြန့်ဖြူးရနေရာတွေကကျွန်တော်မေဒီလာတို့ကြောက်ပထောင်းပြည်လို့ရန်ကုန်လို့အဓိကကျွန်တော်ဖြန့်တဲ့နေရာတယ်ကျွန်တော်ဖုတ်ပြီးတော့ထွက်လာတဲ့ကုံကျော်အိုးတွေကိုကျွန်တော်ဒီရှင်းနဲ့ထည့်ပြီးတော့ကျွန်တော်ပို့မဲ့နေရာတွေကိုကားဒါမှမဟုတ်ရထားနဲ့တင့်တယ်ကျွန်တော်ပို့ပါတယ်မြင်ပြီးတော့ကျွန်တော်မျိုးသစ်တည်လိုက်တော့အဓိကတော့ဒီပန်းဆိုင်ကိုအဓိကရောက်ရတာစင်အိုးအမျိုးအစားတွေကမိသားစုမိဖို့ကြောင့်သုံးပစ္စည်းနဲ့အိမ်အသုံးဆောင်ပစ္စည်းတွေဖြစ်ကြတဲ့ငပီအိုးစာအိုးပန်းအိုးဖျားအိုးငရုတ်စုံကျောင်းအိမ်ခံခွက်စပွဲတင်အလာပန်းအိုးစတဲ့အရွယ်ဆုံးစိုက်ဆုံးအမျိုးအစား20ကျော်ရှိတယ်လို့သိရပါတယ်စင်အိုးတွေကိုရွှေမြေကနေဖျားအိုးပန်းအိုးစတဲ့အရွယ်ဆုံးစိုက်ဆုံးစင်အိုးဒီဇိုင်းပုံစံမျိုးစုံကိုပြုလုပ်ပြီးစင်အိုးဖုတ်တဲ့မိဖို့ကြီးတဲ့ထည့်ဖုတ်ကြရပါတယ်တလကို2ချိန်စင်အိုးဖုတ်ကြတာဖြစ်ပြီးဖိုးတစ်ခုမှာစင်အိုးအရွယ်ဆုံးစိုက်ဆုံးအလုံးရေ2000ကျော်ထွက်ရှိတယ်လို့သိရပါတယ်ခင်ဗျာRFA ရုပ်မြင်သံကြားအစီအစဉ်တွေကိုကြည့်ရှုနေရတာပါရှင်။ကျမတို့ RFA လွတ်လပ်တဲ့အာရှအတန်ရဲ့အတန်လွှင့်အစီအစဉ်နဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုကွန်ပျူတာအင်တာနက်ကတဆင်လဲဖမ်းယူကြည့်ရှုနားဆင်နိုင်ပါတယ်။လိပ်စာကတော့ www.rfa.org/burmese ဖြစ်ပါတယ်။ဒီညအတွက် RFA ရုပ်မြင်သံကြားအစီအစဉ်တွေလည်းဒီမှာတင်ပြီးဆုံးပါပြီ။ကြည့်ရှုကြတဲ့ပရိသတ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့ညချမ်းဖြစ်ကြပါသေးရှင်။